ရုံတိုင်းဒေသကခရမ်းမြို့နယ်မှာလူငယ်တွေမူရစေဝါသုံးဆွဲတာတွေများပြားလာပြီးတော့အထက်တန်းကျောင်းသားတွေပါမူရစေဝါသုံးဆွဲနေရတဲ့ဆိုတဲ့သတင်းတွေကြားရတာကြောင့်ကြီးကြီးမားမားစိုးရိမ်ရဲ့လို့ခရမ်းမြို့နယ်တိုင်းဒေသလှုပ်တော်ကိုယ်စားလှယ်ကပြောပါတယ်။ဒီမှာပါဆိုရည်ဆက်ကမြွေစေဝါတွေပြန်နေတယ်ချက်ပါအဲဒီမြွေစေဝါတွေကပဲလူငယ်လူထဲမှာဟိုတော်တော်များများကိုပြန့်ပြန့်နေပါအဲ့ဒါပဲအဆင်ပြေရောက်နေပြီလေဆိုတော့အထက်ကကျောင်းသားလေးတွေဆက်မှာကျွန်တော်သားက16နှစ်ပါဒီနေ့အထက်ကတန်းအထက်ကဆယ်တန်းပေါ့နော်စတက်နေခဲ့မှာဟိုကျွန်တော်ပြီးခဲ့တဲ့တပတ်ကကျွန်တော်သားကျွန်တော်ပြောပါတယ်ဖေးတဲ့သားတကယ်ချင်းတွေထဲမှာလေတဲ့စီချာချာတွေတော်တော်ကောင်
ဒီကျွန်တော်မြို့ထဲပိုင်းမှာဟိုတော်တော်လူငယ်တွေပိုင်းမှာဟိုထဲထဲဝင်စိတ်ဝင်နေပိုင်းဖြစ်နေပါတယ်။ဒါလေးကိုကျွန်တော်ဒီအဓိကပြောချင်တာပါ။ငွေစီမံနေပတ်သက်ပြီးစုံစမ်းဖော်ထုတ်ရမှာတရင်ရရှိတာကိုအတည်ပြုပြီးမှတရားအချင်းယူဆောင်ရွက်ရတာဖြစ်တယ်လို့ခရမ်းမြို့နယ်ရဲမှုကပြောပါတယ်။ဘုလားပြောလို့ကျွန်တော်ဒါမဲ့ပြည်သူရဲ့တရင်ပေးမှုအပိုင်ကအားနည်းနေခါကျွန်တော်မှတရင်ကငွေစီ
အခုလိုမူရစီဝါတုံးဆွဲတာတွေပြည်သူတွေထဲမှာများပြားလာတဲ့ပတ်သက်ပြီးကျောင်းတွေမှာလည်းဆရာဆရာမတွေအနေနဲ့မူရစီဝါနဲ့ပတ်သက်တာတွေကိုဌာနဆိုင်ရာအဖွဲ့အစည်းတွေနဲ့ပူးပေါင်းပြီးပညာပေးတာတွေလှုပ်ဆောင်စီခြင်းတွေလို့ကျောင်းသားမိဘတွေကပြောပါရယ်မူရစီဝါပပဖို့အတွက်ပြည်သူတွေဘက်ကလည်းပူးပေါင်းပါဝင်ပေးဖို့လိုအပ်ကြောင်းရှောင်းလိုင်းဒေသရဲ့တပ်ဖွဲ့ကပြောပါရယ်ကျမတို့ခိုင်ပန